ရှမ်းပြည်နယ်မြောက်ပိုင်းမြမတရုတ်နယ်စပ်ဝမ်တေမတ်မတ်ခဲကတဆင့်ဆန်အပောင်းဝင်မြမပုတ်ကုံခုနှစ်မျိုးတင်တွဲလာကိုရာယီရက်ဆိုင်ထားတယ်လို့တရုတ်နိုင်ငံရှွေလီမြို့ကိုဗစ်19ကာကွယ်တားစီ Tech4 အဖွဲ့ကထုတ်ပြန်ကြေညာထားပါတယ် အဲ့ဒီထုတ်ပြန်ချက်ထဲမှာမြန်မာနိုင်ငံကနေတရုတ်နိုင်ငံဘက်ကိုတင်ပို့မဲ့ဆန်၊သ꿘၊ငွတ်ဒီစင်၊အိခဲစနစ်နဲ့တည်ယူရမဲ့ကုန်စီ၊ရေထွက်ကုန်စီ၊နေ့စဉ်သုံးကုန်ပစ္စည်းတွေအိခဲလက်ဆက်၊အိခဲကုန်စီတွေနဲ့ထုတ်ပို့ရလွယ်ကူတဲ့အစားအသောက်ကုန်တွေကိုတင်တွင်းခွင့်ယာယီရက်ဆိုင်ထားတယ်လို့ထည့်တွင်းဖော်ပြထားပါတယ် တိယဥမြန်မာနိုင်ငံနေဆက်ကုံတွေရေဂိတ်တွေထဲကအဓိကဂိတ်တခုဖြစ်တဲ့ကျင်းစန်းကျောင်းကမှာလဲစံအပါဝင်ကုံပစ္စည်းခုနှစ်မျိုးတင်ပို့ခွင့်ကိုတိယဥဖက်ကယာယီရက်ဆိုင်လိုက်တယ်လို့နေဆက်ကုံတွေတွေကဆိုပါတယ်။တိယဥဖက်ကခိုးဝေကက်ယောကအចောင်းပြချတ် ਨੇ မြန်မာပြုကုန်တွေဖြစ်တဲ့စံအပါဝင်ကုံပစ္စည်းခုနှစ်မျိုးတင်ပို့ခွင့်ကိုယာယီရက်ဆိုင်ကြောင့်မက်စလ15ရည်နေမှာတည်ယဝင်အចောင်းကြားလာတာဖြစ်ပါတယ်။တိယဥဖက်ကတော့ကုံပစ္စည်းတင်ပို့ခွင့်ယာယီရက်ဆိုင်ရတာဟာ ခုဘေကယောဂကုဆမှုကိုတာစီကောက်ွယ်ဖို့အတွက်ဆောင်ရရတာလို့ဆိုထားပါတယ်။တဖက်မှာလဲတိရွမြန်မာနေဆက်မျိုးတွေဖြစ်တဲ့ခြေကောင်းတဲ့ရွှေလီမျိုးမာလဲလောက်တော်ပုံစံမျိုးနဲ့အပြင့်သွလာရမှာကန့်သက်ချက်နဲ့စစ်စိမှုတွေတင်းချက်နေတယ်လို့ရွှေလီမျိုးမာအလုံးလုံးနေတဲ့မြန်မာရွှေပြောင်းအလုံးသမားတချို့ကဆိုပါဗျ။ ပြိုမြေမှာနာနိုင်ငံနယ်စပ်ကွန်ရွဲ့ကြီး గే ိတ်တွေဖြစ်တဲ့ကျင်းစန်းကျော်ဂိတ်ကိုတရုတ်ဘက်ကပြီးခဲ့တဲ့မျက်စလ7နှစ်ရည်နေမှာပြန်လည်ဖွင့်လှစ်ပေးခဲ့ပြီးပေမဲ့အခုခါမှာတော့ကုန်းပစ်စည်တင်ပုံးမှုကိုကန့်တတ်လာခဲ့တာပါ ဒီမဏငါဖက်ကနေတည်ယုံနိုင်ငံဖက်ကို ਨੇ ဆက်ကတဆင့်စံစံကွဲပဲမျိုးစုံတတိဝက်လံတွေအပါအဝင်လေယာထွက်ကုန်ပစ္စည်းတွေနဲ့ရေထွက်ကုန်ပစ္စည်းတွေကိုတင်ပို့နေပြီးတည်ယုံနိုင်ငံဖက်ချမ်းကနေဆောက်လုပ်ရေးလုပ်ငန်းသုံးပစ္စည်း၊ရေဆစ်ပစ္စည်း၊အိမ်တွင်းပစ္စည်းစက်မှုလုပ်ငန်းသုံးပစ္စည်းတွေနဲ့သားသောကုန်တွေကိုတင်သွင်းနေတာဖြစ်ပါတယ်။